ပြည်ထောင်စုအစဉ်အမတ်တွေရရှိတဲ့လာစာနဲ့အခြားစိတ်တွေဟာလုပ်ငန်းတာဝန်နဲ့လက်ရောညီထွေမဖြစ်ဘဲအလွန်ကိုနှဲပါနေတယ်လို့လွတ်တော်အခွင့်အရေးကော်မတီကလွတ်တော်မှာအစည်းအဝေးခံပါတယ်။မေလ28ရက်နေ့မှာကျင်းပတဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာအစည်းအဝေးခံခဲ့တာဖြစ်ပြီးလွတ်တော်အမတ်အတော်များများကလည်းထောက်ခံပြောဆိုကြပါတယ်။ပြည်သူ့လွတ်တော်နဲ့အမျိုးသားလွတ်တော်အမတ်တွေဟာတလလာစာကြက်3သိန်းနေပြည်တော်မှာလွတ်တော်တက်ဆင်တဲခိုကစားစိတ်နဲ့အထွေထွေတစ်နေ့ကြက်1000ရတယ်လို့သိရပါတယ်။ဒါမှမဟုတ်လွတ်တော်အကြောင်းရှင်းပြဖို့ကိုမဲဆန္ဒနယ်မြေတွေစီသွားတဲ့အခါတချို့ခီးဆိုရင်ခီးစိတ်ကြက်သိန်း20လောက်ကုန်ကြတဲ့အကြောင်းဒါပေမဲ့လွတ်တော်အကြောင်းရှင်းပြဖို့ကိုမဲဆန္ဒနယ်မြေတွေစီသွားတဲ့အခါတချို့ခီးဆိုရင်ခီးစိတ်ကြက်သိန်း20လောက်ကုန်ကြတဲ့အတွက်ကုန်ကြစိတ်အလွန်များတဲ့အကြောင်းတချို့ပြည်သူတွေဆိုရင်သူတို့အတွက်ငွေ10သိန်းလောက်စုထားပေးပြီးနှစ်ကြက်တိုးနဲ့ပြန်ချေးရတာတောင်ရှိကြောင်းကိုဟင်းအမတ်ဒေါ်နန်းဝါနူကလွတ်တော်ထဲမှာတင်ပြပြောဆိုခဲ့ပါတယ်ရှင်။